Okay မင်္ဂလာပါကျွန်တော်တို့ serious ကွန်ပျူတာနဲ့ပြန်လဲကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ဒီခေါက်မှာ scratch ကြာသင်ခန်းစာလေးကိုဆက်သွားလိုက်အောင်နော်ဖွင့်လက်လေးနဲ့တောက်ပြီးဖွင့်လိုက် tablet ပေါ်ဟာအောင်နော်ကျွန်တော်အစားဆုံးသင်ခန်းစာမလို့နော်နှစ်ခါလောက်အစားဆုံးပြန်ဖွင့်ပြမယ်လား home နဲ့မခက်ပါဘူးဒါလေးပါပြီးရင် project အသစ်ထပ်တောင်းဟုတ်ပြီနော် project အသစ်ထပ်တောင်းသူ window ကြာလာပြီဒီကမှာကျွန်တော်ဘာလေးကိုပြောမလဲဆိုရင်တော့ဒီအလံစိမ်းလေးကိုပြောမယ် green flag ဘလို့အသုံးကြလဲဆိုရင်ကျွန်တော်ပထမအရင်သင်ခန်းစာမိတ်ဆက်ခဲ့တာ script တစ်ခုခုကို run ကျင်တယ်ဆိုရင်ဟုတ်နော်သူ script ကိုနှိပ်လို့ကျွန်တော်ပြောဒီမှာကြီးရှေ့တိုးတဲ့ script လေးကိုကျွန်တော်ရွေးလိုက်တယ်အဲ့ဒီရဲ့လှုပ်ရှားမှုကိုသိချင်ရင်ဒါလေးကိုrun သွားတယ်ဟုတ်နော်ကဲခုံတဲ့ script တစ်ခုကျွန်တော်ယူလိုက်မယ် programming block မှာနော် programming block တွေကိုဆွဲထည့်လိုက်တယ်သူခုံသွားတယ်ဟုတ်ပြီနော်ကဲဆိုကျွန်တော်တို့ကခုံလဲခုံညင်တယ်နှိပ်လဲနေချင်တယ်ကျွန်တော်ဒီခုံလဲခုံညင်တယ်ရှေ့လဲသွားချင်တယ်ဆိုကျွန်တော်ဒါနှိပ်လိုက်အဲ့လိုသွားရမှာလားဒါနှိပ်လိုက်အဲ့လိုတစ်ခုချင်းစီသွားရမှာဆိုတော့အဆင်မပြေဘူးလေဒီ programming area မှာရှိနေတဲ့ script တွေအကုန်လုံးဟုတ်နော်ကဲဒီကားဆိုရင်ကဲရှေ့တိုးတယ်ခုံတယ်ဒီကောင်ဆိုရင်တပတ်လှည့်တယ်ဒီနှစ်ခုကကဲကျွန်တော်ရေးထားတဲ့ဒီ script နှစ်ခုကိုဒီကောင်ပေါ်တက်ရောက်စေချင်တယ်ဆိုကျွန်တော်ဒီမှာကြည့်အဲ့တခုပဲတက်ရောက်တာဒီကောင်လာတက်ရောက်လားမတက်ရောက်ကဲလှည့်ချင်တယ်ဆိုရင်ဟုတ်နော် script တစ်ခုချင်းစီကိုကျွန်တော်တို့ကဘာလုပ်နေရတော့လိုက်နှိပ်နေရအဲ့ဒီအတွက်ကျွန်တော်တို့ကဒီ scratch ကြာ editor မှာဘာ function ပါလဲဆိုရင် green flash function လေးပါတယ်ဟုတ်လားကဲကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲဒီ plate ထဲကနေပဲရွေးရမှာဒီ green flag ကဟုတ်လားဒီ block တွေကျွန်တော်ဖြတ်မယ်ဆိုဒါလေးတွေဖိဆွဲလွတ်တဲ့နေရာ programming area ရဲ့မဟုတ်တဲ့နေရာကိုဖိဆွဲလိုက်လက်လေးနဲ့နှစ်ခုလုံးဖြတ်ခြင်းနှစ်ခုလုံးဖိဆွဲလိုက်ဘာ script မှာသူမရှိတော့ဟုတ်နော်သူ့ကိုမူလနေရာထားခြင်းတယ်ဆိုဒီမှာကြည့်ဒါလေးကိုရင်းနေဟုတ်အဲ့မူလနေရာထားတဲ့ဟာလေးလည်းမှတ်ထားပြီနော်သူပုံမှန်အလဲနေရာစနွားနေရာပြန်ရောက်တာကဲဆိုကျွန်တော်တို့က block ကိုရွေးတော့မယ်ဒီ block ကဘာ block လဲဆိုဒီမှာကြည့်ဒီ plate တန်းထဲမှာဒီရှေ့က5ခု sorry 6ခုပေါ့နော်2 4 6ခုဒီဘာလဲဆိုရင်ကျွန်တော်တို့ category တွေဟုတ်နော် category block တွေသူမှာသူဆိုင်ရပါတယ်အခုကျွန်တော်ဒီမှာထိတ်ဆုံးအဝါလေးနှိပ်လိုက်တယ်ဒီအဝါလေးဆိုဘာ block လို့ခေါ်မလဲဆို triggering block လို့ခေါ်တယ်ဟုတ်လားအသုံးနှုန်းကြီးကိုကျွန်တော်ခက်ကြီးကိုအတင်းလိုက်သုံးနေရမဟုတ်တော့အဲ့ဒီအသုံးနှုန်းလေးအတိုင်းမှတ်ထားပဲအဲ့ကြောင့်မှကျွန်တော်တို့ programming အရာတာကိုအခေါ်လေးကစဟုတ်နော်နားလေသဘောပေါက်သွားမှာဟုတ်နော် gain ရဲ့အရာတာကလည်းဟောဖြစ်မှာအင်္ဂလိပ်စကားလုံးတချို့အင်္ဂလိပ်နဲ့နည်းနည်းဟောဖြစ်လို့မှတ်ရခက်ပြီမဲ့လေအဲ့လောက်ကြီးမခက်ဘူး triggering block အဲ့တိုင်းလေးမှတ်တာ triggering ဆိုလိုရင်းမြန်မာပြန်ဟောဘယ်လိုပြောမလဲအင်္ဂလိပ်တာမမှတ်မိလဲရတယ်စိတ်ထဲမှာဒီကောင်ဟာဒီ block ကဘာလုပ်တယ်ဆိုတော့တခြားသိသွားရဆိုလို့ရသူကစတင်ဖြစ်ပေါ်စေတဲ့နော်အစာပြိုးတဲ့ block လေးပေါ့နော်အစာပြိုးတဲ့ block လေးအမျိုးအစားဘယ်နှမျိုးရှိလဲဆိုရင်1 4 5မျိုးရှိတယ်ဒီမှာ5မျိုးလုံးကျွန်တော်မပြသေးဘူးဒီကျ green flag လေးကိုကျွန်တော်ပြဟုတ်နော်ဘာနဲ့အလားသဏ္ဍာန်တူမလဲဆိုရင်ကျွန်တော်တို့ဟိုအပြေးပြိုင်ပွဲတွေကျွန်တော်တို့ရှိရမလားအပြေးပြိုင်ပွဲတွေ TV တွေမှာလာလေတကယ်ဟို professional ပြေးပြိုင်ပွဲကိုပြောတာနော်အဲ့မှာဘယ်အချိန်မှာပြေးလဲဆိုအပြေးသမား10ယောက်ရှိရဲ့အဲ့အပြေးသမား10ယောက်လုံးကိုပြေးဖို့တယောက်ချင်းရဖင်ကိုလိုက်တို့နေရမဟုတ်ဘူး။ရောက်မင်းပြေးတော့လိုက်ပြီးတော့တို့တယ်အောင်လို့သူကဘာလုပ်လဲတနက်ဖောက်လိုက်တာဒိန်းဆိုကစားသမားတွေအကုန်ဒိန်းတန်ကြတာနဲ့ပါတော့ပြေးတာအခုလဲလို့ပဲကျွန်တော်တို့ရဲ့ script တွေကို run ဖို့တခုချင်းလိုက်မထီတော့ green flash လေးကိုနှိပ်လိုက်တာနဲ့ဘာဖြစ်မလဲအကုန်လုံး run သွားတယ်ကဲကြည့်မယ်အဲ့ဆိုကျွန်တော်တို့ဒီ green flash ကိုသုံးပါတော့မသုံးခင်ကျွန်တော် motion block ဒီဒုတိယမြောက်ဟာကိုကြတော့ဒီအပြာလေးကိုကြတော့ဗါတော့ motion block ကလေးတွေမှတ်ရလို့အောင်လို့သူက game creator တွေအယောင်လေးနဲ့ခွဲထားတယ်နော်ကဲ motion block ကျွန်တော်စပြီဗျာရှေ့တစ်ချက်သွားမယ်တစ်ချက်ခုံမယ်ဗျာတစ်ချက်ခုံမယ်နော်တစ်ချက်ခုံမယ်ပြီးရင်ကျွန်တော်ဒီမှာနိုင်လက်နဲ့တစ်ပတ်လှည့်မယ်ပြီးရင်ဒီဘက်ပြန်လှည့်မယ်လှည့်တဲ့ဟာကြီးနဲ့ဟိုဖြစ်ချင်းနေရာနှစ်ခုရွှေ့လို့ရတယ်ဒီမှာကြည့်ရွှေ့လို့ရတယ်ဒီကောင်ရွှေ့ဒီကောင်ရွှေ့ဒီမှာအဲ့လိုတွေလည်းမလုပ်လို့ရတော့ရွှေ့လို့ရတယ်ဒီကြားထဲကိုရွှေ့လိုက်ခုံလိုက်လုပ်လိုက်ဘယ်လိုလုပ်လို့ရတယ်ဒါကျွန်တော်ဟို project အတီးမစော်သေးဘူးနော်ဟွာလေးတွေ block လေးတွေနားလည်အောင်ကျွန်တော်တို့မလုပ်နေရလဲစမ်းတန်ကဲဒီဘက်ရက်ခုံမယ် okay မလားပြီးရင်ဒီဘက်ပြန်ခုံမယ်ကဲပြီးရင်သူ့နေရာသူပြန်ထားအောင်မယ်မထားခြင်းလည်းရဒီသူ့နေရာသူပြန်ထားတဲ့ block ကဒီ block နဲ့အတူတူပဲဒါလေးနှိပ်လိုက်တာဒါပေမဲ့ဒါကတော့ script ထဲမှာပါသွားတာပေါ့နော်ကဲဒါကို run ခြင်းနဲ့ဆိုရင်ဒါနှိပ်လိုက်တာ ਨੇ စက်တိုက် run သွားဟုတ်မလားgreen flash ကျွန်တော်နှိပ်လားမနှိပ်ဘူးဒါပေမဲ့ကဲ script နှစ်ခုကျွန်တော်လုပ်မယ်ဒီဘက်မှာကျွန်တော်အောက်ဆင်းတဲ့ script တွေရွေးမယ်ဒီမှာခုံမယ်
အော်ဒီမှာသူ့ညသူပြန်ထားမယ်ကဲကျွန်တော်ဒါအောင်နှိပ်ဟောဒီ script ပဲ run တာအဲ့မှာကျွန်တော်စီစဉ်ထားတယ်ကျွန်တော် sequential လုပ်ထားတယ်ဘာလို့ကိုလိုချင်တယ်လို့လုပ်ထားဒီ script ပဲ run တာဒီ script ကို run လားမ run ဘူးနှစ်ခုလုံးပြိုင်လို့ run ချင်တယ်ဆိုတော့ဘာလုပ်ရမလဲ green flag လေးရှေ့တွေကထည့်ပေးရတယ်။အော် okay မလား။အဲ့ကြောင့်ဒီ block ကိုဘာလို့ခေါ်လဲ triggering block စတင်ဖြစ်ပွားစေတယ်ဟာနော်။ဒီကအချက်ပေးလိုက်တာဗျာ script run ဖို့တယ်။အဲ့ဆိုကျွန်တော်တို့ဒီ green flash ကိုဒီမှာလာမနှိပ်တော့ဒီက green flash ကိုနှိပ်လိုက်။ဒါဆိုကျွန်တော်တို့ရဲ့ project မှာအဲ့လိုလေး run သွားလိမ့်မယ်ကြည့်။ဟောအကုန်လုံးလုတ်သွားတယ်နော်တွေ့လား။အော်ပြိုင်လူလုတ်သွားတာတွေ့လား။ဟောအလံနှိပ်လိုက်တာနဲ့ script တွေပါတော့ပြိုင်လူလုတ်သွားတာ။ဘလို့နေရာတွေမှာရှေ့ဆက် project တွေလို့အသုံးကြမယ်ဆိုတော့ရှေ့ဆက်လေ့လာကြမယ်။အခုကဆိုရင်ကျွန်တော်တို့ green flash လေးကိုကျွန်တော်တို့ဘာလုပ်တက်ပြီနော်သုံးတက်ပြီနော် okay မနော် green flash ရဲ့သဘောတရားလေးအရင်ဆုံးမှတ်ထားပြီနော် okay thank you ဗျာကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာဆက်ပြီးတော့စိတ်ဝင်စားစရာလေးဆက်သွားကြအောင် okay thank you